္ဂလာပါဒီနေ့ဗီဒီယိုကတော့ The Happy of Myanmar တောင်ကြီးမီးပုံးပြန်ဗီဒီယို series ရဲ့ episode 4ဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုမှာတော့ NARI ကြားကပျော်ရွှင်မှုဆိုတဲ့အကြောင်းအရာကိုဒါကျွန်တော်ပြောတော့မှာဖြစ်ပါတယ်ဘယ်လိုမျိုး NARI ကြားတဲ့ပျော်ရွှင်မှုမီးပုံးပြန်ဝင်တဲ့က NARI ကြားတဲ့ပျော်ရွှင်မှုဆိုတဲ့အကြောင်းအရာကိုဒါကျွန်တော် sharing လုပ်တော့မှာဖြစ်ပါတယ်အရင်ဦးဆုံးကျွန်တော်ပထမဦးဆုံးပြောချင်တဲ့အကြောင်းအရာကကျွန်တော်တောင်ကြီးမီးပုံးပြန်ပွဲနဲ့ပတ်သက်ပြီးတော့သိထားတဲ့အကြောင်းအရာအမှားတစ်ခုပေါ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တောင်ကြီးမီးပုံးပြန်ပွဲကိုတခါမှမရောက်ခဲ့ဘူးပါဘူးဒီနေ့ကပထမဦးဆုံးရောက်ခဲ့တာဖြစ်ပါတယ်ဘာကြောင့်ကျွန်တော်မရောက်ခဲ့ရလဲဆိုတော့ငယ်တည်းကကျွန်တော်အိမ်ယာမိသားစုတွေကပြောတဲ့စကားတစ်ခုရှိတယ်တခြားလူတွေလည်းပြောတယ်ပေါ့နော်ဆိုတော့တောင်ကြီးမီးပုံးပြန်ပွဲကိုမင်းတို့သွားမယ်ဆိုလို့ရှိရင်မီးပုံးပြန်မီးဝင်စွတ်မယ်မီးလောင်မယ်လူတွေအများများတယ်ကပိုင်းနိုင်မယ်ဓာတ်မှုတွေနေတိုင်းဖြစ်တယ်ဓာတ်တို့ခံရမယ်ဖင်တိုင်းခံရမယ်ကပိုင်းနိုင်ခံရမယ်လူငင်းခံရမယ်စမ်းလိုက်တယ်ပေါ့နော်အများကြီးပေါ့နော်ဆိုတော့အဲ့လိုအကြောင်းအရာအများကြီးကြားရတဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းတောင်ကြီးမီးပုံးပြန်ပွဲမရောက်ခဲ့ဘူးပြီးတော့ကျွန်တော်ကိုယ်တိုင်လည်းလူတွေများတဲ့နေရာကိုသွားတာတိတ်မကြိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တောင်ကြီးမီးပုံးပြန်ပွဲကိုသွားကြည့်ချင်တယ်ဒါပေမဲ့ကျွန်တော်ရောက်ဖို့အခွင့်အရေးလုံးဝမရှိခဲ့ဘူးပေါ့နော်ဆိုတော့ဒီနေ့မှာတော့ကျွန်တော်ရောက်ခဲ့တယ်ဆိုတော့ကျွန်တော်ဗားမြင်တွေ့ခဲ့ရတယ်ဆိုတော့လူတွေများတာဟုတ်လားဟုတ်ပါတယ်ကျွန်တော်ဘဝမှာမြင်ခဲ့ဘူးသမျှ festival တွေထဲမှာလူအများဆုံး festival ပဲဖြစ်ပါတယ်ခင်ဗျားတို့ Tomorrowland တို့ဘာလို့နေခဲ့လိုက်တော့တောင်ကြီးမီးပုံးပြန်ပွဲကအများကြီးပိုကျန်အဲ့လိုလူပင်လေကြီးတွေရှိရတော့ဟုတ်တယ်ဒါပေမဲ့လူတွေပြောသလိုထင်သလောက်အဲ့လိုရုပ်ဆိုးအကြီးတန်းနေရမျိုးလုံးဝမဟုတ်ပါဘူးအနေရများလားဆိုများပါတယ်ဒါပေမဲ့လည်းအနေရတွေကိုရှောင်နိုင်တိမ့်နိုင်နေဆိုရင်တော့အနေရမဖြစ်ပါဘူးဆိုတော့တောင်ကြီးသားတွေအကုန်လုံးကလည်းသူတို့မီးပုံးပြန်တွေကိုအနေရတက်နိုင်နေများအကင်းဆုံးဖြစ်အောင်သူတို့ဖန်တီးကြတယ်အဲ့ကြားထဲမှာမတော်တဆ accident ဖြစ်သွားတာမျိုးတွေဒါကျွန်တော်နေ့ဒီမှာကြုံရတယ်ပေါ့နော်ဒါလည်းဒီ culture တစ်ခုရဲ့အနှစ်သာရလိုတော့ဖြစ်နေပြီပေါ့နော်ဆိုတော့ဒီမီးပုံးပြန်တစ်ခုကမီးပုံးပြန်ကွင်းထဲရောက်သွားမှအနေရရှိတာမဟုတ်ဒီမီးပုံးပြန်ကိုစပြီးတော့ဖန်တီးတဲ့အနေရအရင်ကြီးတောင်ကြီးမီးပုံးပြန်တွေအကုန်လုံးက everything handmade ပဲဆိုဒီရန်တွေအကုန်လုံး handmade သူတို့ကစလုပ်တဲ့အချိန်တည်းကအနေရရှိဆိုတော့ကျွန်တော်ဒီနေ့ဆိုရင် accident တစ်ခုနဲ့ကြုံခဲ့ရတယ်ဆိုတော့ဘယ်လို accident လဲဆိုတော့ဒီမီးပုံးပြန်အဖွဲ့ကသူတို့မီးပုံးတွေကိုသူတို့ကိုတောင်တစ်ခုထဲမှာသူတို့ထားထားရပေါ့နော်ဖြစ်ကျွန်တော်ပိတ်တာ40မီးပုံးကြီးပဲ3လုံးလို့ကျွန်တော်တို့အဲ့တုန်းကတော့သိခဲ့ရတယ်ဆိုတော့အဲ့မီးပုံးမီးကြီးခွေ3လုံးထားတဲ့အချိန်မှာဒီမီးအဖွဲ့ပေါ့နော်ဒီမီးအဖွဲ့ရတယောက်ကစနက်တန်ကိုသူတို့ဖြတ်လိုက်တယ်စနက်တန်ကိုဖြတ်လိုက်တာစနက်တန်ဆိုတာဒီလိုကျိုးလေးကိုကက်ကြီးနဲ့ဖြတ်လိုက်တာပေါ့ဆိုတော့ဒီကျိုးလေးကိုကက်ကြီးနဲ့ဖြတ်တဲ့အရာတခုကအရင်အနေနဲ့များဆိုတော့ဒါရန်ကျိုးလေးနော်ရန်ကျိုးကိုဒီကက်ကြီးနဲ့ဖြတ်တဲ့အချိန်မှာကက်ကြီးတုံးနေတာပဲဖြစ်ဖြစ်ကက်ကြီးကိုဒီလိုရှေ့နောက်လို့ဆွဲလိုက်တာမျိုးပဲဖြစ်ဖြစ်တခုခုပေါ့နော်လွဲချော်သွားနေတယ်ပူပြီးတော့မီးထပွင့်ပြီဆိုရင်ပေါက်ပြီဆိုတော့ပိတ်တာ40ရန်3ခွေပိတ်တာ120ရှိတယ်အဲ့ဒါချိန်ခိုက်ပုံအကြီးစားကြီးလိုမျိုးပဲနော်ဆိုတော့အဲ့ဒီမှာ accident ဖြစ်ပြီးတော့ကျွန်တော်တို့သိရသလောက်ဆိုလူ3ယောက်အသက်ဆုံးရှုံးသွားတယ်လို့သိရတယ်ပေါ့နော်ဆိုလိုချင်တာကမီးပုံးပြန်ခွင်းထဲမှာပဲအနေရရှိရမဟုတ်ဘူးဒါတွေကသူတို့စပြီးတော့လှုပ်တဲ့အချိန်စပြီးဖန်တီးတဲ့အချိန်မှာတွေကအအနေရရှိဒါကြောင့်လဲရန်စရာတွေကသူတို့ရန်ခွေနာကိုဘယ်သူမှပေးမခဲ့ဘူးဆိုတော့ဒီမီးပုံးအဖွဲ့တစ်ဖွဲ့ကိုတွားကြည့်လိုက်ပြီးဆိုတာနဲ့ရန်စရာတွေအများကြီးရှိတယ်အဲရန်စရာတွေအကုန်လုံးကသူ့နေရာနဲ့သူနေကြတယ်ဆိုတော့ရန်တွေကိုတနေရာနဲ့မထားတော့အကုန်လုံးခွဲထားတာတယ်အနေရတစ်ခုဖြစ်လာခဲ့လို့ရှိရင်အကုန်ပေါင်းရင်ပိုအနေရကြီးလို့ပေါ့နော်ဆိုတော့မှဒီအခန်းထဲမှာတယောက်ကနေရဆိုနောက်ခလန်အခန်းထဲမှာနောက်တယောက်ကနေအဲ့လိုပုံစံမျိုးနဲ့ရန်စရာတွေသူတို့ရန်တွေကိုစမ်းပြီးတော့တောင်ကြီးမီးပုံးပြန်မှာရှင်တိုင်မိုးအတွက်ကိုရန်ခွေတွေကိုသူတို့ဖန်တီးကြရတာပေါ့နော်โอเคဆိုတော့ကွင်းထဲရောက်ရင်ဘယ်လိုပြဿနာဖြစ်နိုင်လဲဆိုတော့ကျွန်တော် experience ပါရပါတော့အဲ့ဒါကိုသူတို့ကတော့ကျွန်တော်တို့ဝုန်းတယ်လို့သတ်မှတ်ကြတာပေါ့နော်ဝုန်းတယ်ဆိုတာကကြတော့အဲ့လိုမျိုးစနက်တန်ကဟိုစောပြီးမီးရှို့မိလိုက်တာတို့ဘာလို့ဆိုလို့ရှိရင်တော့ပေထားပါတော့ဗျာပေတရားအမြင့်ကြမှာဒီမီးရှူးတွေကကွဲမယ်ပေါ့မီးရှူးတွေကထွက်မယ်ပေါ့ဒါပေမဲ့အဲ့ပေတရားအမြင့်မရောက်ခင်ပေ90လောက်မှာတွေကမီးရှူးတွေကထွက်ပြီဆိုမြေပြင်နဲ့ပေ90အကွာမှာပဲမီးရှူးတွေကထွက်ပြီဆိုလို့ရှိရင်မီးရှူးတွေအကုန်လုံးကဒီပွင်းတွေကိုကြောက်နီးစက်ရအောင်ကြောက်အဲ့တော့ဒီမီးရှူးတွေကလူကိုလာမှန်နိုင်တယ်ဆိုတော့မီးရှူးထိလို့ရှိရင်တခြားဟာနဲ့မတူဘူးနော်သူကရန်လဲပါတယ်မီးလဲပါတယ်ဆိုတော့အတောက်ထိရတယ်သူကစာဝအောင်ပြီးတော့အဲ့လိုရက်တော်တော်ကြာထိလေပြန်ပြီး healing မဖြစ်ဘူးဆိုတော့အနေနဲ့များဆိုအဲ့ဒါပြေးမှာအဲ့တော့တောင်ကြီးသားတွေဘာညာဒီပုံစံပွဲမှာပြေးမယ်ဆို music လေးနဲ့ပြေးကြည့်လိုက်နောက်နေ့ကြာကဲ music တဲ့ပြေးမယ်
ဒါပေမဲ့လည်းအဲ့လောက်ကြီးကြောက်စရာတော့မကောင်းမီးရှူးတွေကကျွန်တော်ကမြင်နေရဆိုတော့ခင်ဗျားမီးဘုံကိုနောက်မှာထားပြီးမပြေးသေးသေးတော့ခင်ဗျားအန်ဒီရကင်းနေခင်ဗျားမီးဘုံကိုခင်ဗျားမျက်စိရှိမှာပဲထားတယ်ဆိုရင်ခင်ဗျားအန်ဒီရကင်းနေအဲ့ဒါကပြီးတော့မီးရှူးမှန်တာကလည်းအသက်အန္တရာယ်နဲ့အဝေးကြီးပါဒါပေမဲ့အသက်အန္တရာယ်ရှိတာဘာရှိမလဲဆိုတော့မီးကြီးခွေပေါ့မီးကြီးခွေဆွတ်သွားတာတော့မီးကြီးခွေနဲ့အနီးကပ်ဆုံးမှာရှိနေတာတော့အဲ့လိုမျိုးအခြေအနေမျိုးဆိုတော့အသက်အန္တရာယ်ရှိနိုင်တယ်2014တော့အဲ့လို accident တစ်ခုဖြစ်ခဲ့ဘူးတယ်ပေါ့နော်ဖြစ်ခဲ့ပြီးတော့အဲ့လိုမျိုးလူတချို့အသက်ဆုံးရှုံးခဲ့ရတဲ့ဒါတကားကြီးလည်းအများကြီးရှိတယ်အဲ့လိုမီးကြီးခွေဆွတ်သွားတယ်ဘယ်လိုအခြေအနေမျိုးဖြစ်တယ်လဲဆိုတော့မီးကြီးခွေကသူကကောင်းကင်ဘဝနဲ့ဒီလိုပဲကြာလာမှာတဲကြီးကြာလာမှာဆိုတော့ခင်ဗျားမီးကြီးခွေအောက်တဲ့မှာမနေဘူးဆိုခင်ဗျားလွတ်တယ်ကျွန်တော်ပြောချင်တဲ့သဘောကအဲ့တော့မီးဘုံကိုကိုမျက်စိရှိမှာပဲထားပါဒါဆိုရင်လွတ်ပြီဒါတော့အန်ဒီရဲ့အကြောင်းပြောတာပေါ့ပြောစရာအကြောင်းပြောမယ်ပြောစရာအကြောင်းကတော့ကျွန်တော်တို့ကပထမဦးဆုံးဖွင့်ပွဲနေ့မှာကြုံရတာပေါ့နော်ဖွင့်ပွဲနေ့မှာကျွန်တော်တို့ကြုံနေပထမဦးဆုံးညာမီးကြီးကဝုန်းတာပဲဝုန်းနေဆိုတာကအမြင့်အပေတစ်ခုမရောက်ခင်မီးခွေတွေကမီးရှူတွေထွက်လာတာဗျာကျွန်တော်တို့အတံတုတ်ပြေးရတာဗျာကျွန်တော်ကအဲ့တုန်းက first experience ဆိုတော့ကျွန်တော်ကလုံးဝမရဘူးတောင်ကြီးသားမှာဦးချင်းမောင်မရှိအောင်ဦးချင်းမောင်ပြီးနောက်မှာပဲကတ်နေဦးချင်းမောင်ပြေးနေအောင်လိုက်ပြေးကျွန်တော်မီးပုံးလည်းမကြည့်ဘူးဒီတောင်ကြီးသားနောက်ကတ်နေရင်ကျွန်တော်လွတ်မယ်ဆိုရဲအတွေးကျွန်တော်မှရှိရဗျာအဲ့တော့ကျွန်တော်ကအဲ့လိုပြေးရဲအဲ့မှာတွေကကျွန်တော်ဘာလို့သဘောကျပါလဲဆိုတော့ကျွန်တော်အရန်သဘောကျပါအဲ့ဒီ feeling ကအရန်မိုက်တယ်ဆိုတော့အဲ့လိုရောက်တဲ့ရလူတွေကကိုမျက်စိရှိမှပြေးနေကြဝူပါနဲ့မီးရှူတွေကလည်းနေရာဆုံးကလာနေတာဆိုတော့မီးပုံးပြင်တွေကထွက်လာတဲ့မီးရှူတွေကသူကဒဲတွေဒီလိုလာမဟုတ်သူတခါကျရင်ပက်ပြီးကိုယ်ပြီးလာမျိုးတွေလည်းရှိအဲ့တော့အဲ့လိုပြေးကြလွှားကြနေအဲ့ဒီရန်ပြောစရာခိုက်တယ်ကြီးပေါ့နော်ဆိုတော့အဲ့တော့အန်ဒီရဲ့ဂျားတွေကပျော်ရွှင်မှုဆိုတာအဲ့ဒါကိုပြောတာကျွန်တော်အဲ့မှာတွေကအဲ့ feel ကိုသဘောကျပါတယ်ဆိုတော့ဒီလိုမျိုးပြေးတဲ့moment ကိုလည်းကျွန်တော် capture လုပ်ပေးချင်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်နေ့တိုင်းဒီဘုံမဲ့မီးဘုံကိုစောင့်နေတာပေါ့နော်ဒါပေမဲ့တရက်မှကျွန်တော်တို့မတွေ့ဘူးကန်ကောင်းတာလားပါလားမသိဘူးကျွန်တော်ပညာဖျားပွဲ9ပွဲလောက်အဲ့တုန်းကအဲ့မီးဘုံပြန်ကွင်းထဲဝင်မယ်ဆိုတော့ပေါ့နော်မီးဘုံပြန်ဝင်ပြီးတော့ shooting လုပ်မယ်ဆိုတော့ကျွန်တော်ကတော့ပွဲ9ပွဲ6ပွဲလောက်ပေးလိုက်ရတယ်ကျွန်တော်ကတော့ပွဲ6ပွဲရဲ့အစွမ်းကြောင့်လားတော့မသိဘူးကျွန်တော်တစ်ပွဲလုံးဘာအနေမှမဖြစ်ဘူးဘုံတာလည်းမတွေ့ရဘူးကျွန်တော်တို့ကွင်းထဲမှာရှိနေတဲ့ကာလပတ်လုံးဘာပြဿနာမှမဖြစ်ဘူးဒါပေမဲ့ကျွန်တော်ကွင်းထဲကနေထွက်သွားပြီဆိုတော့ဘုံကျင်ဘုံတာပဲဗျာလောင်ကျင်လောင်တာပဲအဲ့လိုမျိုးရောကြုံခဲ့ရတယ်အဲ့တရက်ကဆိုရင်ကျွန်တော်တကယ်စောင့်နေကျွန်တော်ကလုံးဝလိုမျိုးငကြက်တက်ပြီးတော့ကျွန်တော်မှာ headphone ပါပေါ့ကျွန်တော် headphone ဒီအတန်အောင်လုံးဝပေးပေါက်ဝင်ခြင်းအကုန်လုံးလုံအောင်အတန်အောင်ထားပြီးတော့ကျွန်တော်နားထောင်ခြင်းတချင်းနဲ့မီးပုံးပြန်မီးရှူတွေကြားထဲမှာကျွန်တော်ထွက်ပြေးခြင်းကျွန်တော်လုံးဝတေချာကြက်နာလည်းဝတ်ထားတယ်အုတ်ထုတ်တွေပဲလည်းဖောင်းထားတယ်အဲ့လိုနေကျန်းနေဒါပေမဲ့မဝုံဒါပေမဲ့အဲ့လိုကျွန်တော်စောင့်နေရဆိုတာလည်းဝုံနေဆိုပြီးနာမည်ကြီးရဲ့မီးတွေမှာစောင့်လာဆိုတော့ဝုံနေဆိုပြီးနာမည်ကြီးရဲ့မီးတွေကဘယ်လိုမျိုးလဲဆိုတော့တောင်ကြီးမီးပုံးပြန်ပွဲမှာမီးပုံးတိုင်းကအလှပြပြီးတော့မိုးပေါ်တက်ဖို့စူးစမ်းနေကြတာမဟုတ်တချို့မီးပုံးပြန်အဖွဲ့တွေကြောပျော်ခြင်းလို့ဝုံနေအဖွဲ့တွေရှိဆိုလိုချင်တာကဗျာစနက်တန်ကထားပါတော့9မိနစ်နေမှာပင်မစနစ်ကိုရောက်မယ်မီးရောက်မယ်ပေါ့ဒါပေမဲ့သူတို့ကမဟုတ်ဘူး2မိနစ်လောက်တည်းနဲ့ရောက်အောင်လုပ်ထားတာမျိုးရှိဆိုလိုချင်တာကဗျာဝုန်းချင်တာပျော်ချင်တာဒီ300 300ကိုအလှူပြီးတော့လူတွေကိုပေးပျော်တာဆိုတော့ကျွန်တော်ဆိုလေဒီနေ့မီးပုံးမြန်ကျွန်တော်လုပ်ဖို့ရှိတယ်ကျွန်တော်လုပ်ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်ကတော့ဝုန်းပါဆိုတော့အဲ့လိုမျိုးဝုန်းနဲ့မီးတွေတက်ရှိရပေါ့နော်အရင်တော့ဆိုရင်တော့ဒီဓာတ်ခဲတို့ပါလို့ဆိုရင်ဝုန်းတဲ့နေရာမှာအရင်နာမည်ကြီးရဲ့မီးတွေဆိုတော့ဒီနှစ်တော့သူတို့တွေမပါဘူးနောက်နှစ်မှာတော့သူတို့ပြန်ပါလိုက်မယ်လို့ယူဆတယ်ဆိုတော့အရင်ပြောဖို့ကောင်းပါတယ်ဆိုတော့ okay ဆိုတော့တောင်ကြီးမျိုးမြန်ကွင်းထဲမှာဝုန်းပြီးတော့ထွက်ပြေးပြီးတော့ရတဲ့ feeling ကလည်းဘာနဲ့မှမတူတဲ့ပျော်စရာအရာသာတစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်တာဖြစ်ပါတယ် okay သူ့ကြည့်ပွဲလားမဟုတ်ဘူးကလောမှာလေမီးလျှော်တိုင်ပွဲဆိုတာရှိဘာညာကလောမီးရှူတိုင်ပွဲပေါ့လားဒါဒီမှာမီးရှူတိုင်တော့ပါဒီတော့ဒီလိုအဓိကလာတော့ကျွန်တော်တို့ဒီဘုံပြန်ပွဲမှာအခုဒီမပြေးရလို့ဒါပြေးတာပေါ့နော်ဆိုတော့ဒီရောက်တော့ဒီကောင်မပြေးရဘူးဒီကောင်ကသူ့အထားရှိတယ်ကောင်ကြောက်ရက်ကြည့်နေရမှာမီးရှော့တယ်ရက်ကြည့်နေရမှာဘာညာအဲ့မှာလာပြီးဆိုလို့ရင်ကွာဒီလိုဘာညာအဲ့လိုရှောင်းအဲ့ဒါကလောထားအောင်ကြီးကကြောက်မီးဘုံပြန်ဒီဘက်လာကွာဟိုဘက်ကိုပြေးငါတို့ရဒီဘက်လာကွာဟိုဘက်ကိုပြေးโอเคအခုကတော့ဒါကျွန်တော်ကလောမီးရှော့တိုင်ပွဲရဲ့ကိုထောင်ပေါ့နော်မီးရှော့တိုင်နေထားတဲ့နေရာဒီည4တိုင်ထောင်မှာဒီတိုင်ကတော့ကျွန်တော်လမ်းမှာတွေ့ခဲ့တယ်ကွင်းထဲဝင်သွားပြီအဲ့ဒီတိုင်ကမိနစ်ကပထမရလာတဲ့တိုင်လို့ပြောတယ်ဒါကကျန်တဲ့3တိုင်ပေါ့နော်ဆိုတော့အလဲကျကျွန်တော်ထင်တော့ဘယ်ကဒါဒုတိယဖြစ်မယ်ထင်တယ်နော်ဒါဒုတိယဒီဘက်မှာဒါဒုတိယတိုင်ဒါနာမည်ပါလေဒါတော့ပွဲချိတ်လို့လားပွဲချိတ်သူ့အကြောင်းလေးနဲ့ပြပြအောင်
ပွဲကြိတ်တာကတော့မိနကားနာမည်ပြောင်းလာပါမိနကားနာမည်ပြောင်းလာတာဒါအင်းနှစ်တိန်စုရပထမစုမိနကားဒါ โอเคဒီကောင်ကလည်း ပွဲကြိတ်တယ် ဒီကောင်ကတော့အရင်တော့မီးနဂါပေါ့နော်အမြဲတမ်းစုရတဲ့မီးလို့ပြောတယ်ဒီနေ့ကတော့ပွဲကြိတ်နော်ပွဲကြိတ်โอเคဒါရောနှစ်တိုင်း ကျေကျွေမီးပေါ့ ကျဲကျွေမီးဒါကတော့ကျွန်တော်ကျဲကျွေမီးလို့ခေါ်တယ်အဲကျဲကျွေလူငယ်တွေလားโอเค ကိုကျက်အဲ့လို မင်္ဂလာပါဗျာမင်္ဂလာပါဒါပါမီးတွေ ကျွန်တော်လူကဲလေးကို လူကဲလေး တို့ဒါ22နှစ်ယူပါ โอเค22နှစ် anniversary လူကဲလေးလို့ပြောတယ်သူကကြတော့မိဘမြန်လို့ရန်ငွေကြီးကိုမိုးပေါ်တင်လိုက်တာမဟုတ်ဘူးသူတို့ကရန်ငွေကြီးကိုတိုင်ကြီးနဲ့ကြိုကြီးထောင်ချလိုက်တယ်ဒိန်းအဲ့တိုင်တွေကနေပြီးတော့မီးရှူတွေကထွက်နေဆိုအရန်မိုက်တယ်သူတို့ကကြောက်ဒဲကိုဝုန်းတယ်အဲ့တော့မီးတိုင်ကြီးပေးနေမှာလူတွေပတ်ပတ်လေရှိနေတယ်ဗျာပြီးသူကလည်းအဲ့ပတ်ပတ်လေကို direction ကိုမျိုးစုံသွားတာအဲ့ဒီမီးရှို့တိုင်းပွဲရလေဒါကလောမျိုးရဲ့ကာချာကလောမျိုးရဲ့ signature တွေမှာပါတယ်တောင်ကြီးမီးပုံးမြန်ပွဲလောက်တော့လူမသိပေမဲ့သူကလည်းလူသိတဲ့နဲ့ပွဲတော်တစ်ခုဆိုကျွန်တော်တတ်မှတ်တယ်ပေါ့နော်ဆိုတော့သူလည်းအန်ရည်များတယ်သူတို့ကပိုကျန်းနေတောင်ကြီးသားတွေကသူတို့မီးကြီးခွေကို sensitive ဖြစ်တာတဲ့ကလောသားတွေကသူတို့မီးရှို့တိုင်းကို sensitive ဖြစ်တာပိုကြီးတယ်သူတို့ရဲ့မီးရှို့တိုင်းရောအဲ့လိုမျိုးလူတွေအများကြီးနဲ့အဲ့လိုကာဝယ်ပြီးတော့ဗျာသိရမလားအနာကိုဘယ်သူမှပေးမကတ်တော့အန်ရည်များတာဆိုတော့တကယ်လို့အနားကတ်သွားပြီဆိုတော့ခင်ဗျားစက်ကမီးတော်ရမှာမရဒီမှာဒါကတော့ကလောသားတွေရဲ့မီးရှို့တိုင်းဆိုတော့ကျွန်တော်ကလောသားတွေရဲ့မီးရှို့တိုင်းပွဲကိုလေကျွန်တော်ရောက်ခဲ့တယ်ဆိုတော့အဲ့ဒီမှာတော့ကျွန်တော်ကိုယ်တိုင်ဝုန်းနေဆိုတဲ့အရာကိုခံစားခဲ့ရတယ်။ကျွန်တော်ဒီမှာရှိတဲ့အဝတ်စားတွေထဲမှာအဲ့လိုမျိုးတကယ်မီရှူထိတဲ့တန်ကိုခံနိုင်မဲ့ဒီ canvas jacket တွေပါကျွန်တော်ဝတ်သွားတယ်။အချိန်မောင်းပြီးကျွန်တော်ဝတ်သွားတယ်။အုတ်ထုတ်လည်းကျွန်တော်ဆောင်းသွားတယ်။အဲ့လိုမျိုးနဲ့ကျွန်တော်ကလောရဲ့မီရှော့တိုင်းပွဲကိုကြည့်ခဲ့ရတယ်ပေါ့နော်ဘာညာသူတို့ထောင်းလိုက်ပြီနော်ဆိုတော့ဘယ်နေရာမှမလွတ်ဘူးလေဒီကောင်ကဘုံမှာဒီကောင်ကဘုံဆက်ရှိုးလိုက်ပြီလို့သာဖွဲ့တွေကအခုကင်မရာရိုက်နေတဲ့တယောက်ကတော့နှစ်ဖူးကွဲသွားတယ်ပေါ့နော်သူ့ရဲ့နှစ်ဖူးတက်တဲ့ကိုမီးလျှော့တာထိပြီးချင်းချင်းကွဲသွားတယ်ကွဲပြီးတော့စိတ်ခန့်ရောက်သွားတယ်ပေါ့နော်ဆိုတော့အဲ့မီးလျှော့တိုင်းပွဲမှာပဲသူကစိတ်ခန့်လည်းအနည်းဆုံးမှထားပေးပြီးတာအဲ့လိုမျိုးဖြစ်တတ်ကြတာအဲ့လိုစိတ်ခန့်မှာလည်းတန်းစီနေတာအကုန်လုံးနှစ်ဖူးကွဲတဲ့ကောင်နဲ့ဒူးပြဲတဲ့ကောင်နဲ့သိရမလားအဲ့လိုမီးစီးတဲ့ကောင်တွေအကုန်လုံးအများကြီးပဲဆိုတော့အဲ့လိုပျော်စရာကြီးပဲပျော်စရာကြီးထင်တော့တော့အန်နီမများဘူးအဲ့လောက်လည်းကြောက်စရာမကောင်းဘူးဆိုလိုချင်တာခင်ဗျားတို့သွားစေချင်လို့ကျွန်တော်ပြောနေအဲ့လောက်အန်နီမများထိသွားလည်းဘာဖြစ်လဲဗျာကိုပျော်ရွှင်မှုနဲ့တန်ဆိုတော့ကျွန်တော်ကတော့တောင်ကြီးမီးလျှော့တိုင်းပွဲမှာတော့ကျွန်တော်သိချင်တဲ့ဝုန်းနေဆိုတဲ့အရာတာကိုပြတ်သားကိုခံစားခဲ့ရရတယ်ကျွန်တော်က6လောက်တည်းသူကနှစ်ဖိုးနေတယ်ဘာမှမဖြစ်ဘူးကျွန်တော်ကဘာညာအမှတ်တရကျွန်တော်ကဘေးတန်းရတယ်ရင်တွင်းခံစားချက်လေးပြောပါဦးဆောက်ရနာတယ်โอเคနောက်တော့နိုင်လာပါဆိုတော့ဒုတိယမီးပေါ့ကောင်လေးလည်းဖြုတ်မှာပဲဘုံမှာပဲဒီကောင်လေးကျွန်တော်တို့တရားမသိဘူးမီးနဲ့မရတော့ပွဲကြိုက်လို့ပေါ့
ဘုံတာကအနာကန်ကောင်းမှဝုံနဲ့ခံကကြောက်ကိုရမှာမီးလျှော်တိုင်းပွဲမှာကြတော့ခမရသွားရင်ဝုံမှာသူတို့ကဝုံဖို့လောက်တာဝုံတာမဟုတ်သူတို့ရဲ့အထာကအဲ့လိုမျိုးဝုံတဲ့အထာအဲ့ဒီမှာအဲ့မီးလျှော်တိုင်းဝုံနေတာနော်အဲ့ဝုံနေတာအောက်တက်မှာကနေလူတွေကတစ်ဖွဲ့အဲ့လိုသူကဘာညာသူတို့ရဲ့ဟိုဟာတွေနဲ့တပတ်တွေကိုကောင်းမွန်အဲ့လိုဝေ့ရမ်းပြီးတော့သူကကတာအဲ့ဒါအလဝေ့နေတာမဟုတ်ဘူးအပေါ်ကနေမီးကြလာလို့ရှိကာဝယ်လို့ရအောင်လို့သူကအဲ့လိုမျိုးဝေ့ပြီးကတယ်ကျွန်တော်ကတော့ထုံးစံအတိုင်းပဲကျွန်တော်မီးလျှော်တိုင်းရဲ့အဝေးကနေလည်းကြည့်ခဲ့တယ်မီးလျှော်တိုင်းရဲ့အနီးကလည်းကြည့်ခဲ့တယ်မီးလျှော်တိုင်းအောက်တက်မှာလည်းကျွန်တော်သွားကြည့်ခဲ့တယ်ကျွန်တော်ဘာအနေမှာတော့မဖြစ်ခဲ့ဘူးကျွန်တော်ခန္ဓာကိုယ်လည်းမီးလျှော်တွေထိတယ်ပေါ့နော်ထိတယ်ဒါပေမဲ့ကျွန်တော်အင်ဂျီတွေကထူတော့မီးလျှော်ကဘာမှမဖြစ်ဘူးဒါကတော့အနေကြားတဲ့ကပျော်ရွှင်မှုဆိုရဲ့အကြောင်းအရာလေးဖြစ်ပါတယ်ဆိုတော့လူငယ်တို့လည်းနောက်နေ့လာမဲ့တစောင်းတိုင်းပွဲရောက်ပြီဆိုလို့ရှိရင်တောင်ကြီးမျိုးဝင်ပွဲတော့၎င်းကလောမီးလျှော်တိုင်းပွဲတော့၎င်းတွားကြည့်တင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့ဒီကရတဲ့ experience ကဘာနဲ့မှတူမှာမဟုတ်ပါဘူးအနေကြားထဲမှာတော့ဟုတ်တယ်ဒါပေမဲ့ပြန်ရတဲ့ပျော်ရွှင်မှုကစောင့်ရင်ကျင်းဆိုတော့နောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမယ်โอเคနော်